လူလောကမှာလူ၄ယောက်တွင်တယောက်ကအကောင်းရှိတဲ့ခေတ်ကိုကလေးကခေတ်လို့ခေါ်ဒီနေ့ခေတ်ကြီးဟာကလေးကြီးကခေတ်ရဲ့နောက်ပိုင်းဖြစ်လို့လူတော်လူကောင်းမှာအလွန်ရှားတယ်လို့ဆိုတော့လူသားတွေရဲ့စိတ်နှလုံးကိုလေးချင်တဲ့အမြတ်လူချင်းလောဘတွေကလွှမ်းမိုးနေကြတာဖြစ်တယ်လူချင်းစရာပစ္စည်းဝတ္ထုတွေကလည်းဒီကနေ့ခေတ်မှာအလွန်များလာတဲ့အတွက်ကြောင့်လူတွေရဲ့လိုအပ်ချက်ဟာမပြည့်ဝနိုင်ပဲရှိတယ်လောဘတွေကိုမထိန်းသိမ်းနိုင်တဲ့အတွက်ကြောင့်မရတဲ့အခါမှာဒေါသတွေလွှမ်းမိုးလာကြပြန်ဒေါသလွှမ်းမိုးမှုကိုအကြောင်းပြုပြီးတော့လူတွေဟာတူနဲ့တူခိုက်ရန်ပြုချတတ်ကြဖြတ်ကြနဲ့ငြိမ်းချမ်းမှုဆုံးရှုံးသွားကြအဲ့ဒါလိုလောဘကိုအကြောင်းပြုပြီးဒေါသတွေဖြစ်ဒေါသကိုအကြောင်းပြုပြီးတော့ရာဇဝမှုတွေထူပြောလာတာဟာလူတွေရဲ့တဏ္ဍာမှာဖြစ်တယ်လောဘဒေါသတွေကြောင့်ပဲဖြစ်တယ်အခုလိုဒေါသတွေဖြစ်ပြီးငြိမ်းချမ်းမှုကိုပျက်စီးဆုံးရှုံးလာတဲ့အခါမှာလည်းပဲလူရဲ့စိတ်ဟာလောဘဒေါသဆိုတဲ့ဇေယျဆိုးတွေကဘယ်လိုထွက်ရမလဲဆိုတာကိုလည်းသိရှိနိုင်စွမ်းမရှိကြမရှိသည့်အတွက်ကြောင့်မောဟဆိုတဲ့တရားရဲ့လွှမ်းမိုးမှုကိုခံရပြန်လုံးတင်တာနဲ့မလုံးတင်တာခွဲခြားမသိခြင်းမလုံးတင်တာကိုလုံးတင်တဲ့ထင်ခြင်းလုံးတင်တာကိုမလုံးတင်ဘူးလို့ထင်ခြင်းဖြင့်မမရဲ့ပြုမှုဆောင်ရွက်မှုတွေကြောင့်အို၍လောကကြီးဟာဒုက္ခတွင်လို့တွန်းပို့ခြင်းခံရလူတွေရဲ့စိတ်နှလုံးအေးချမ်းမှုငြိမ်းချမ်းမှုဆိုတာလက်လွတ်ဆုံးရှုံးပြီးတော့သွားတယ်ဆောဘုရားကလောဘောဒေါသောစမောဟောစပုရိတံပါပစေတတံစိတ်သက်နှိမ့်ချနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာလောဘဒေါသမောဟဆိုတဲ့အဆိုးတရားတွေဟာလွှမ်းမိုးနေပဲဖြစ်တယ်ပေါ့လောဘလွှမ်းနေတဲ့အတွက်ကြောင့်လူချင်းစိတ်တွေဟာမထိန်နိုင်မသိနိုင်ဖြစ်လာတယ်လူချင်းတာမရလို့ရှိရင်ဘုံဒီမှုဆိုတဲ့ဒေါသတရားတွေဟာလည်းရှင်ထဲမှာပူလောင်ပြီးတော့လာတယ်နှလုံးသားဟာလောဘမီဆွဲလောင်ခြင်းဒေါသမီဆွဲလောင်ခြင်းကြောင့်ငြိမ်းချမ်းမှုကိုရှာမရနိုင်ဘူးအဲ့ဒီအချိန်မှာလောဘဒေါသရဲ့လွှမ်းမိုးမှုကြောင့်အမှန်မသိခြင်းဆိုတဲ့မောဟကလည်းလူရဲ့ခေါင်းကိုထပ်ဆက်ပြီးတော့လောင်းနေခြင်းပဲဖြစ်တယ်လူတွေဟာစဉ်းစားကြံကင်းမဲ့ပြီးတော့သွားကြတယ်အဲ့ဒီလောဘဒေါသတွေဟာလောဘဒေါသမောဟဆိုတဲ့ဒီတရားစိုးတွေဟာဘယ်မှာဖြစ်တာတော့ဆိုဟိန်တန္တိအတ္တတံဗုဒ္ဓတသတံရံဝတံဖလဝါပင်ကအပီးကဝါပင်ကိုသိစေတယ်လို့ပဲလူတွေရဲ့တဏ္ဍာမှာဖြစ်တယ်လောဘဒေါသမောဟတွေဟာကိုယ်တဏ္ဍာမှာဖြစ်ပြီးတော့မိမိတို့ကိုပဲပြန်ပြီးတော့ဒုက္ခပေးတယ်ဖြစ်စေတယ်လို့ဆိုတာဒါကြောင့်မို့ဒါကိုတတိအဝေကထားပြီးတို့တွေဟာလောဘမီငြိမ်းအောင်ဒေါသမီငြိမ်းအောင်မောဟမီငြိမ်းအောင်ကြိုးစားမှသာလေအတော်အသည့်လူဘဝရဲ့တန်ဖိုးနဲ့ဘဝရဲ့ငြိမ်းချမ်းမှုဆိုတာကိုပြန်လည်ပြီးတော့ရရှိနိုင်ကြမှာဖြစ်တယ်လောဘမီငြိမ်းအောင်မမြဲတဲ့သဘောကိုစဉ်းကျင်စဉ်းစားတဲ့နဲ့အခုလဲနှိမ့်ဟောင်းကုံဆုံးလို့နှိမ့်သိပ်ကိုကူးပြောင်းလာခဲ့ပြီဘဝဟာဘယ်တော့မှမတည်မြဲဘူးအဟောင်းတွေပျက်စီးပြီးအတိတ်ကိုရနေတယ်ဆိုတာဟာသဘာဝတရားကြီးပြောင်းလဲနေတဲ့ဤအမှသဘာဝတရားကြီးများတာဖြစ်တယ်ဒီလိုစဉ်းကျင်စဉ်းစားခြင်းဖြင့်မိမိတို့ရဲ့လောဘမီးကိုလျှော့ချနိုင်ကြတယ်လောဘမီးကိုငြိမ့်သက်ဖို့ကြိုးစားကြရမှာဖြစ်တယ်ဒေါသမီးကြတော့အများပေါ်မှာသိခံခြင်းခွင့်လွှတ်ခြင်းဆိုတဲ့စိတ်တွေသဘောထားတွေနဲ့မိတ်ဆွေစိတ်ဓာတ်မွေးပြီး
ခင်မင်းချင်းလို့ဆိုတဲ့မေတ္တာတရားကိုထားနိုင်မှသာလေလူရဲ့ရင်ထဲမှာရှိတဲ့ဒေါသမီးဟာငြိမ့်သွားမှာဖြစ်တယ်လောဘမီးဒေါသမီးငြိမ့်သွားဖို့ရနိလန်းကိုသိဖို့ဆိုတာမြတ်စွာဘုရားရဲ့ဆုံးမတရားတော်တွေကိုနာယူမှတ်သားခြင်းလေ့လာခြင်းဖြစ်တာအသိဉာဏ်တွေကိုရရှိလာမှာဖြစ်ပါတယ်အသိဉာဏ်ရရှိလာအောင်မိမိတို့ဘဝမှာနေ့စဉ်နဲ့အမျှအတွင်းအပြင်ဆိုတာလို့မိမိရဲ့ကိုယ်ထဲမှာဖြစ်ပေါ်နေတဲ့အခြေအနေတွေပတ်ဝန်းကျင်မှာဖြစ်ပေါ်နေတဲ့အခြေအနေတွေကိုတတိထားဆင်ခြင်သုံးသပ်ခြင်းဖြင့်ယဗုဒ္ဓရဲ့အဆုံးအမနဲ့အညီဆင်ခြင်သုံးသပ်ပေးခြင်းဖြင့်မောဟဆိုတဲ့တွေ့ဝေးနေတဲ့အရာတစ်ခုအမှန်သိအောင်ပညာဆိုတဲ့တရားနဲ့မိမိတို့ရဲ့အတိအုံနောက်ဆိုပါစို့ခေါင်းထဲမှာမရှင်းမလင်းဖြစ်နေတာတွေကိုရှင်းလင်းသွားအောင်အတိဉာဏ်ဖြင့်အတိဉာဏ်ဒီဟုသောရေစင်ဖြင့်သုံးလောင်းပေးမှသာလေခေါင်းအေးခြင်းစိတ်နှလုံးအေးခြင်းဆိုတာတွေကိုရရှိမှဖြစ်လို့အခုလို2016ခုနှစ်ကုန်ဆုံးပြီး2019ခုနှစ်ဆိုတဲ့ကမ္ဘာနှစ်သစ်တို့ရောက်တဲ့အခါမှာမိမိတို့ရဲ့ရှင်တဲ့နှလုံးထဲမှာဆွဲငြိနေတဲ့ဒေါဘဒေါသမီးဥခေါင်းကိုဆွဲငြိနေတဲ့မောဟမီးဒီမီးကိုအရေးတကြီးတို့တွေထိန်းချုပ်နိုင်အောင်ကြိုးစားအထောက်ကြရမှာဖြစ်တယ်ဆိုတာကိုယ်စီတတိထပ်ပြီးတတိချက်ပြီးကြိုးစားအထောက်နိုင်မှသာလေငြိမ်းချမ်းတဲ့ဘဝကိုတည်ဆောက်နိုင်မှာဖြစ်တယ်လို့အားလုံးသူတော်စင်အပေါင်းတို့အားမြတ်ဗုဒ္ဓရဲ့အဆုံးအမဩဝါဒတရားကိုသိရှိအောင်ဟောကြားဆုံးမခဲ့တာဖြစ်ပါတယ်အားလုံးလိုက်နာကျင့်သုံးနိုင်ကြပါစေ